အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် FIFA ကနေမနေ့ညကတနစ်တာရဲ့အကောင်းဆုံးစာမဆုတွေကိုချီးမြှင့်ခဲ့တယ်အဲ့ထက်မှာ FIFA ရဲ့ Best Player အဝတ်မှာအကောင်းဆုံးဘောလုံးသမားဆုအကောင်းဆုံးနီးပြဆုတွေအပြင်တခြားတူးချင်းဆုတွေကိုလည်းချီးမြှင့်ခဲ့တဲ့အထက်မှာလူတိုင်းစိတ်ဝင်စားနေတဲ့အကောင်းဆုံးဘောလုံးသမားဆုကိုဘယ်သူတွေကမဲပေးကြတာလဲလီဗန်ဒေါစကီကအကောင်းဆုံးဆုကို52မဲထိရပြီးတော့ခရစ္စတီယာနိုရိုနယ်ဒိုက38မဲလီယိုမက်ဆီက35မဲရတယ်ဒါအပြင်လီဗာပူးရဲ့ဆာဒီယိုမာနီက29မဲကယ်ဗင်ဒဘရိုင်းနာက26မဲလီဗာပူးရဲ့မိုဟာမက်ဆာလက်စ်က25မဲနောက်ကီလီယန်အမ်ဘပ်ပေက19မဲရတယ်ပြီးတော့မှဘိုင်မြူနစ်နဲ့ဒီလက်ရှိလီဗာပူးအသင်းကစားမှာဖြစ်နေပြီးတဲ့တီယာဂိုအခန်ဒါရာက18မဲဗာဂျယ်ဗန်ဒိုက်က73မဲပြီးတော့မှဆာဂျီယိုရာမို့စ်ပေါ့ဒါအစင်လိုက်မဲရခဲ့တယ်ဒါပေမဲ့အဲ့ဒီကစားမတွေကိုဘယ်သူတွေမဲပေးတာပါလဲ FIFA ရဲ့တနစ်တာရဲ့အကောင်းဆုံးဘောလုံးမဆုတွေကိုနိုင်ငံလေရွေးစင်အသင်းရဲ့နီးပြတွေနိုင်ငံလေရွေးစင်အသင်းကောင်းဆောင်တွေပြီးရင် FIFA ကသတ်မှတ်ထားတဲ့နိုင်ငံတွေကမီဒီယာတွေနဲ့ပေးသက်တွေဆိုပြီးဂါနာ၄ခုနဲ့မဲပေးတယ်ဆိုတော့ဒီဂါနာ၄ခုနဲ့မဲပေးတဲ့အခါမှာယာဂန်ကလော့က24မဲရပြီးတော့ထိပ်ဆုံးမှာအကောင်းဆုံးနီးပြအဖြစ်ဟန်စီဖလက်နဲ့အမှတ်တူခဲ့ပေမဲ့နိုင်ငံလေရွေးစင်အသင်းနီးပြတွေမဲပေးမှုမှာကလော့ကထိပ်ဆုံးကိုကျိုးပြီးရခဲ့တယ်24မဲတူပေမဲ့နိုင်ငံလေရွေးစင်မဲတွေမှာကလော့ပိုရခဲ့တယ်ဒါပေမဲ့ကျွန်တော်ပြောချင်တာကကမ္ဘာအကောင်းဆုံးဘောလုံးသမားဆုအတွက်ဘယ်သူတွေမဲပေးခဲ့ကြလဲနိုင်ငံလေရွေးစင်အသင်းနဲ့အသင်းကောင်းဆောင်လို့ပြောထားတဲ့အခါမှာနိုင်ငံလေရွေးစင်အသင်းကောင်းဆောင်တွေမှာမက်ဆီတို့ရိုနယ်ဒိုတို့ဗာဂျယ်ဗန်ဒိုက်တို့အက်ဒင်ဟာဇတ်တို့ဟာရီကိန်းတို့လူကစားသမားတွေကဘယ်သူတွေကိုမဲပေးကြလဲဆိုတာကိုပြည်သက်တွေသိချင်ပါပါကျွန်တော်အတိုင်းအတာတစ်ခုတည်းကျွန်တော်မှတ်တမ်းတစ်ခုလုပ်ထားတယ်နံပါတ်1အနေနဲ့ဂျီမနီလေရွေးစင်အသင်းကောင်းဆောင်မန်ဝဲနော်ယာကသူတို့ထိပ်ဆုံး3ယောက်ရွေးရတယ်3ယောက်ကို9မှတ်3မှတ်1မှတ်ဆိုပြီးရွေးတဲ့ခါမှာမန်ဝဲနော်ယာကပထမကိုလေဗန်ဒေါစကီဒုတိယကိုကေဗင်ဒဘရိုင်းနာနဲ့တတိယကိုတီယာဂိုအကန်တာရာကိုပေးတယ်ဒါဆိုတော့သူ့ရဲ့အသင်းဘော်တွေကိုပဲအဓိကပေးတာသူတို့ရဲ့နီးပြယာဂင်လိုကတော့လေဗန်ဒေါစကီကိုပထမခရစ္စတီယာနိုရိုနယ်ဒိုကိုဒုတိယနဲ့ကေဗင်ဒဘရိုင်းနာကိုတတိယရွေးတယ်ပြင်သစ်လေရွေးစင်အသင်းမှာတော့အသင်းကောင်းဆောင်ဟူဂိုလိုရစ်ကပထမအဖြစ်လေဗန်ဒေါစကီကိုရွေးပြီးတော့ဒုတိယအဖြစ်တီယာဂိုအကန်တာရာကိုရွေးတယ်တတိယကတော့သူတို့ရဲ့ကစားပေါ်ဖြစ်တဲ့ကီလီယန်အမ်ဘပ်ပေကိုရွေးတယ်ဒါပေမဲ့နီးပြဒီဒီဒေးရှုံကတော့နံပါတ်1အဖြစ်ကီလီယန်အမ်ဘပ်ပေကိုရွေးတယ်နံပါတ်2အဖြစ်ခရစ္စတီယာနိုရိုနယ်ဒိုကိုရွေးပြီးတော့နံပါတ်3ကတော့ကေဗင်ဒဘရိုင်းနာကိုရွေးတယ်နယ်သာလန်အသင်းကတော့အသင်းကောင်းဆောင်ဗာဂျယ်ဗန်ဒိုက်ကနံပါတ်1ဖြစ်ဆာဒီယိုမာနီပေါ့အသင်းဖော်ကိုရွေးတယ်နံပါတ်2မိုဟာမက်ဆာလက်စ်ကိုရွေးပြီးတော့နံပါတ်3တီယာကိုအကန်တာရာဆိုတော့သူကအသင်းပေါ်3ယောက်စလုံးကိုသူရွေးလိုက်တာနယ်သာလန်လူရေးစင်အသင်းရဲ့နီးပြဖရန်တီဘိုဝါကလေဗန်ဒေါစကီဒဘရိုင်းနာနဲ့မက်ဆီကိုသူရွေးလိုက်တယ်အီတလီလူရေးစင်အသင်းရဲ့အသင်းကောင်းဆောင်ဂျိုဂျိုချီလီနီကတော့ရိုနယ်ဒိုကနံပါတ်1ရွေးရမှာပဲလေသူကအသင်းပေါ်ကိုပြီးတော့မှလေဗန်ဒေါစကီကနံပါတ်2နဲ့ဆာဒီယိုမာနီကိုသူကတတိယရွေးလိုက်တယ်တစ်ဖက်မှာတော့အာဂျင်တီးနားအသင်းရဲ့အသင်းကောင်းဆောင်မက်ဆီနဲ့ခရစ္စတီယာနိုရိုနယ်ဒိုရဲ့ပေါ်တူဂီတို့အကြောင်းလည်းကျွန်တော်ထပ်ပြောမယ်ဥရုဂေအသင်းကတော့အသင်းကောင်းဆောင်ဒီဂိုဂိုတင်ကမက်ဆီကိုပထမလေဗန်ဒေါစကီကိုဒုတိယနေမာကိုတတိယရွေးပြီးတော့သူတို့ရဲ့နီးပြတာဗာရက်စ်ကလေဗန်ဒေါစကီကိုပထမဆာဒီယိုမာနီကိုဒုတိယမက်ဆီကိုတတိယနောက်တစ်ခုကဘရာဇီးကတော့အသင်းကောင်းဆောင်ဖြစ်တဲ့ဒီယာဂိုဆီလ်ဗာကနေမာကိုပထမကီလီယန်အမ်ဘပ်ပေကိုဒုတိယလေဗန်ဒေါစကီကိုတတိယရွေးပြီးတော့ဘရာဇီးနီးပြကတော့နေမာကိုပထမလေဗန်ဒေါစကီကိုဒုတိယနဲ့ကေဗင်ဒဘရိုင်းနာကိုတတိယအင်္ဂလန်လေဝီးစင်အသင်းကောင်းဆောင်ဟာရီကိန်းကရောဘတ်လေဗန်ဒေါစကီကိုပထမသူရွေးတယ်ကေဗင်ဒဘရိုင်းနာကိုဒုတိယနဲ့လီယိုမက်ဆီကိုတတိယရွေးပြီးတော့ဂါရက်ဆောက်ကိတ်ကလေဗန်ဒေါစကီကိုပထမဗာဂျယ်ဗန်ဒိုက်ကိုဒုတိယနဲ့ကေဗင်ဒဘရိုင်းနာကိုတတိယရွေးတယ်ခရိုအေးရှားကတော့လူကာမိုဒရစ်ကအသင်းကောင်းဆောင်ဖြစ်တော့လေဗန်ဒေါစကီကိုပထမဆာဂျီယိုရာမို့စ်ကိုဒုတိယနဲ့မိုဟာမက်ဆာလက်စ်ကိုတတိယဖြစ်ရွေးပြီးတော့နီးပြဒါလစ်ကတော့လေဗန်ဒေါစကီကိုပထမဆာလက်စ်ကိုဒုတိယနဲ့ကီလီယန်အမ်ဘပ်ပေပေါ့နောက်လေဗန်ဒေါစကီကိုတိုင်ကတီယာဂိုအကန်တာရာကိုပထမနေမာကိုဒုတိယနဲ့ကေဗင်ဒဘရိုင်းနာကိုတတိယပေးပြီးတော့စပိန်လေရွေးစင်အသင်းမှာတော့အသင်းကောင်းဆောင်ဆာဂျီယိုရာမို့စ်ကလေဗန်ဒေါစကီကိုပထမတီယာဂိုအကန်တာရာဒုတိယနဲ့နေမာကိုတတိယဆိုတော့သူ့ရဲ့အသင်းပေါ်ဟောင်းရိုနယ်ဒိုသူမရွေးတော့ဘူးနောက်လူးစ်အန်ရီဂေကမက်ဆီကိုပထမတီယာဂိုအကန်တာရာဒုတိယနဲ့ဆာဂျီယိုရာမို့စ်ကိုတတိယရွေးတာဘယ်လ်ဂျီရဲ့အသင်းကောင်းဆောင်အက်ဒင်ဟာဇက်ကလေဗန်ဒေါစကီကပထမဆာဂျီယိုရာမို့စ်ကဒုတိယနဲ့ကေဗင်ဒဘရိုင်းနာပေါ့ပြီးတော့မှနီးပြမာတီနက်စ်ကဒဘရိုင်းနာကိုပထမလေဗန်ဒေါစကီကိုဒုတိယနဲ့တီယာဂိုအကန်တာရာပေါ့ပူပူနွနွေ FIFA ရဲ့ပူစကက်ဆုရထားတဲ့တောင်ကိုရီးယားအသင်းမှာအသင်းကောင်းဆောင်ဆွန်ယုံမင်းကလေဗန်ဒေါစကီကိုပထမမက်ဆီကိုဒုတိယနဲ့ရိုနယ်ဒိုကိုတတိယရွေးပြီးတော့ကိုရီးယားနီးပြကတော့လေဗန်ဒေါစကီကိုပထမမာနီကိုဒုတိယနဲ့ရိုနယ်ကိုတတိယရွေးထားတယ်အားလုံးပြီးသွားတဲ့အခါမှာပြည်သက်တွေမျှော်လင့်ထားတဲ့မ
မက်ဆီနဲ့ရိုနယ်ဒိုကဘသူကိုမဲပေးကြလဲအာဂျင်တီးနားနီးပြကရောဘသူကိုမဲပေးလဲပေါ်တူဂီနီးပြကရောနံပါတ်1အနေနဲ့အာဂျင်တီးနားနီးပြကဆာဒီယိုမာနီကိုပထမမက်ဆီကိုဒုတိယနီမာကိုတတိယသူရွေးလိုက်တယ်ပေါ်တူဂီရဲ့နီးပြဆန်တိုစ်ကရိုနယ်ဒိုကိုပထမလေဝန်ဒေါစကီကိုဒုတိယနဲ့နီမာကိုတတိယရွေးလိုက်တယ်ဆိုတော့ပေါ်တူဂီလေဝစ်စီနီးပြတော့ straight ပဲသူကစားမကိုပထမပေးတယ်အာဂျင်တီးနားနီးပြကသူကစားမကိုဒုတိယပဲပေးပြီးတော့မာနီကိုသူကပိုကြိုက်ပုံရတယ်ပြီးတော့မှစူပါစတာ2ယောက်ဖြစ်တဲ့မက်ဆီနဲ့ရိုနယ်ဒိုတို့ဘသူကိုရွေးကြလဲပေါ့မက်ဆီကတော့သူ့ရဲ့ပထမဖြစ်သူ့ရဲ့အသင်းပေါ်ဟောင်းနီမာကိုပထမအမ်ဘပေကိုဒုတိယလေဝန်ဒေါစကီကိုတတိယရွေးပြီးတော့ရိုနယ်ဒိုကတော့လေဝန်ဒေါစကီကိုပထမမက်ဆီကိုဒုတိယနဲ့အမ်ဘပေကိုတတိယရွေးထားတယ်အကောင်းဆုံးဆုရသွားတဲ့လေဝန်ဒေါစကီကတော့တီယာကိုအခန်ဒါရာကိုပထမနီမာကိုဒုတိယဒီဘရိုင်းကိုတတိယပေါ့ဆိုတော့ကျွန်တော်တို့မြမလေဝေးစဉ်အသင်းကအသင်းကောင်းဆောင်ဂျော်စင်ထက်နဲ့လက်ရှိနီးပြအန်တိုနီယိုဟီးကရောဘသူကိုရွေးလဲဂျော်စင်ထက်ကတော့ရိုနယ်ဒိုကိုပထမဆာဒီယိုမာနီကိုဒုတိယခီလင်အမ်ဘပေကိုတတိယပြီးတော့မှလက်ရှိနီးပြအန်တိုနီယိုဟီးကလီဝန်ဒေါစကီကိုပထမဆာဒီယိုမာနီကိုဒုတိယနဲ့ဆာလက်စ်ကိုတတိယဆိုတော့အတူချုပ်အနေနဲ့ပြီးခဲ့တဲ့နှစ်ကမက်ဆီကရိုနယ်ဒိုကိုရွေးခဲ့ပေမဲ့ဒီနှစ်မှာတော့မက်ဆီကနီမာရဲ့အမ်ဘပေရဲ့ဒီလေဝန်ဒေါစကီကိုရွေးတယ်ဒါပေမဲ့ရိုနယ်ဒိုကပြီးခဲ့နှစ်မှာမက်ဆီကိုမရွေးပေမဲ့ဒီနှစ်မှာတော့ရိုနယ်ဒိုကမက်ဆီကိုပြန်ထည့်တယ်ဒါပေမဲ့ပေါ်တူဂီနီးပြကသူ့ရဲ့ရိုနယ်ဒိုကိုပထမပေးပြီးတော့အာဂျင်တီးနားနီးပြကတော့မက်ဆီကိုဒုတိယပဲပေးတယ် FIFA ကရွေးချယ်တဲ့တစ်နှစ်တာအကောင်းဆုံးဆုတွေကိုအစဉ်လိုက်ရွေးချယ်တာပါလေဝန်ဒေါစကီက52မှတ်ရိုနယ်ဒိုက38မှတ်မက်ဆီက35မှတ်ခလော့ကတော့နီးပြထဲမှာထိပ်ဆုံးဖြစ်ပြီးတော့မှဟန်စီဖလစ်ကဒုတိယရပြီးတော့ဘီယာဆာကတတိယဇီနီဒီဇီဒန်ကစတုတ်တာနဲ့လိုဘက်တဂီကပစ္စမရပါတယ်ဒါကတော့စိတ်ဝင်စားစရာနဲ့ဘသူတွေကဘသူကိုမဲပေးကြလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးတာပါပြည်သက်တွေကရောဘသူတွေကို surprise ဖြစ်လဲအခုမဲပေးမှုမှာကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ဗျ